မင်္ဂလာပါတန်ဆင်းရဲ့လေးလိုက်မွာအိလီယန်နေကြိုဆိုလိုက်ပါတယ်တန်ဆင်းချစ်ရတဲ့ရေအလုံးမရင်းရိုင်တဲ့စိတ်ဓာတ်နဲ့အနာဂတ်အတွက်ရှေ့ဆက်တိုက်ပွဲဝင်ဖို့အင်အားရှိကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်ရှင်ဖြစ်တွင်မတ်လ17ရက်နေ့ဒီနေ့ဆိုလို့ရှင်စစ်တပ်ကမတရားအာဏာလုထားတာ969ရက်ရှိပါပြီဒီနေ့ထိတော်လှန်ရေးအလံဦးမှာမြင်းမြဲမြန်မြန်ရပ်ပေးနေတဲ့သူအားလုံးကိုဂုဏ်ယူကျေးဇူးတင်တယ်လို့ပြောပါရစေရှင်ပြီးခဲ့တဲ့မေလ၈ရက်နေ့ဟာအပြည်ပြည်ဆိုင်ရာအမျိုးသမီးများနေဆိုတာချစ်တို့လည်းသိကြမှထင်တယ်နော်ဒီနှစ်အတွက်ဆောင်ဖို့ကတော့ Accelerating Equality and Empowerment တန်းတူညီမျှမှုနဲ့စွမ်းဆောင်နိုင်မှုကိုအရှိန်မြှင့်တင်ခြင်းနဲ့ချစ်တို့ရေဒီမိုကရေစီထွန်းကားပြီးတော့စီးပွားရေးတိုးတက်တဲ့နိုင်ငံတွေမှာတော့အမျိုးသမီးတွေတန်းတူညီမျှမှုနဲ့စွမ်းဆောင်နိုင်မှုမြှင့်တင်မှုအတွက်အခုချိန်ထိစ조사ရုံးကန်နေကြရတော့မယ်နှစ်ပေါင်းများစွာလက်နက်နဲ့အနိုင်ကျင့်တဲ့ယောက်ျားတွေကြီးဆိုးတဲ့အာဏာရှင်စနစ်နဲ့ကြုံတွေ့နေရတဲ့တန်ဇင်တို့နိုင်ငံလေးဆိုရင်လေဘလောက်တောင်ခက်ခက်ခဲခဲနဲ့တိုက်ပွဲရှိလိုက်အောင်မလဲလို့တွေးမိတယ်။ဒီမိုကရေစီရောင်ခြည်တည်နဲ့စီးပွားရေးလူမှုရေးအခွင့်အလမ်းတွေပေါ်လာခါစတန်ဇင်တို့နိုင်ငံလေးကမတမာလောဘတစ်ခုကြောင့်နင်းချေခံလိုက်ရတာတကယ်ရှင်နာမိတယ်။ဒေါသလည်းထွက်မိတယ်။တွေးကြည့်ရင်လေလူငယ်အမျိုးသမီးလေးတွေရဲ့မျှော်လင့်ချက်မိခင်တွေနဲ့သားသမီးလေးတွေရဲ့ဘဝနောက်မွေးလာမယ့်ရှင်သွေးလေးတွေရဲ့အနာဂတ်အားလုံးမရှိရာမှုနဲ့ပူပန်စရာတွေကြီးပဲအညာဒေသတွေမှာဆိုရင်နောက်တနက်စားဖို့ထမင်းရှိမရှိနဲ့အသက်ရှင်မရှင်ဆိုတာတော့မှမတိကျတော့တဲ့အခြေအနေမျိုးရောက်နေပြီဒီလိုအခြေအနေမျိုးမှာဒုက္ခတွေအများကြီးကိုခါးစီခံရတာသားသမီးတွေမိသားစုစားဝတ်နေရေးတွေအတွက်မရှိရှိတာနဲ့မဖြစ်ဖြစ်အောင်လုပ်ကင်ပေးတတ်တာဟာအမျိုးသမီးတွေအမေတွေပဲလို့တွေးမိတယ်။အမျိုးသမီးတွေဆိုတာခန္ဓာကိုယ်အင်အားအသာပျော်ပြောင်းနှူးညံ့ခြင်းနှူးညံ့မယ်နော်။စိတ်ဓာတ်ရေးရမှာတော့ပြက်ပြီးခိုင်မာပြီဆိုရင်နောက်ကိုပြန်လှည့်မကြည့်တတ်တဲ့အထိတန်ဆွမ်းကြရလေ။စိတ်ဆုံးဖြတ်ချက်ချလိုက်ပြီဆိုရင်အံကျိတ်မြည်ရီတုတ်ရင်းနဲ့လည်းဖြစ်အောင်ရအောင်အောင်မြင်အောင်လုပ်တတ်ကြတယ်။တန်ဆွမ်းလို့နေဦးတော်လှန်ရေးမှာလည်းအဲ့ဒီလိုစိတ်ဓာတ်ခိုင်မာတဲ့အမျိုးသမီးတွေအများကြီးရှိတယ်။ချစ်တို့ပြန်တွေးကြည့်လေ။တော်လည်းအစကလေးကအခုချိန်ထိအဲ့ဒီလိုမျိုးသမီးတွေဘယ်နှယောက်တောင်တွေ့ပြီးပြီလဲပြည်သူဆန္ဒထုတ်ဖော်ပွဲတွေကိုအစပြုတဲ့နေရာမှာပါခဲ့တဲ့ဒေါ်ဤတင်စာမောင်နဲ့မတ်အက်စတာစင်တော့ဒံအိုးဒံခွက်တွေကိုစိတ်နာနာနဲ့ထုရိုက်ခဲ့ကြတဲ့အဖွားတို့အမေတို့ဆန္ဒပြရဲဘော်တွေကိုဦးဆောင်ရင်းနဲ့အသက်ပေးခဲ့တဲ့ညီမလေးဂျယ်စင်အစကလေးကနေအခုချိန်ထိလူသိမများပေမဲ့စေကူတာရေးတို့တခြားအထောက်အကူပြုလုပ်ငန်းတွေကိုလုပ်တဲ့အမျိုးသမီးတွေနောက်ပြီးရရနေရမှာရတဲ့အတိုင်းကလေးတွေရဲ့ပညာရေးအသက်ဆက်ပေးနေတဲ့ဆရာမတွေပြည်ရင်းပြည်ပကထောက်ပို့နေ fundraiser တွေနောက်ပြီးတိုက်ရဲခိုက်ရဲပိုင်းမှာဆိုရင်လည်းမြောင်အမျိုးသမီးစစ်တီတော်များအဖွဲ့လိုရှေ့တန်းစာမျက်နှာမှာတိုက်ခိုက်နေတဲ့အမျိုးသမီးတပ်ဖွဲ့ဝင်တွေရဲတွေကိုအစိတ်ခတ်ဖို့သူတို့ကအစိတ်တောက်ပြီးလက်နက်တွေရအောင်ယူပေးခဲ့တဲ့မြိုင်ကားတက်တည်ခဲ့အမျိုးသမီးငယ်လေးနှစ်ယောက်အသေးခံဘုံခွဲတဲ့အထိအဆုံးစွန်ပေးဆက်ခဲ့တဲ့မနှင်းစီလှိုင်တဲ့ဒေါ်ဆူဆူကြီးကြောရင်တော့မကုန်တော့တန်ဆင့်ပဝင်ကျင်းမှာပဲ2021ခုနှစ်ဖေဖော်ဝါရီလအနည်းခုချိန်ထိမရင်းမရိုင်းနဲ့တော်လှန်ရေးရှေ့ဆက်နေတဲ့မျိုးသမီးတွေအများရှိတယ်။အရင်တော့အေးနေတတ်တဲ့အင်ရှင်မတွေမိခင်တွေပါတယ်လို့ကျောင်းသူတွေဆရာမတွေလက်မှုပညာရှင်တွေအနုပညာရှင်တွေစီးပွားရေးလုပ်ငန်းတွေနဲ့ဆရာဝန်တွေကအဆောက်နေပယ်ပေါင်းစုံဝပညာရှင်တွေအထိပဲတကယ်တမ်း2021ခုနှစ်ကအစပြုခဲ့တဲ့မျိုးတော်လှန်ရေးကိုသူတည်တနာလှုပ်ထားတဲ့ဂိမ်းကနန်းတွေကိုကြည့်မယ်ဆိုရင်လေအမျိုးသမီးတွေရဲ့တော်လှန်ရေးပါဝင်မှုနှုန်းကအမျိုးသားတွေထက်ပိုများတယ်ဆိုတာကိုတွေ့ရတယ်တော်လှန်ရေးမှာပါဝင်နေတဲ့လူအလုံးရဲ့60ရာခိုင်နှုန်းကအမျိုးသမီးတွေတဲ့ဒီထက်ပိုပြီးတော့စိတ်ဝင်စားဖို့ကောင်းတာက Facebook နဲ့ Twitter တို့လို Social Media Platform တွေမှာ What's happening in Myanmar ဆိုတဲ့ hashtag ကိုတွဲပြီးတော့မြမနွေဦးတော်လှန်ရေးနဲ့သက်ဆိုင်တဲ့တရင်အချက်လက်နဲ့အကြောင်းအရာတွေကိုရေးထုတ်ခဲ့တာရဲ့65ကနေ90ရာခိုင်နှုန်းကအမျိုးသမီးတွေဖြစ်နေတာကိုတွေ့ရတယ်။ချစ်တွေအမျိုးသမီးမလို့ရန်သူကတက်ညာမပေးဘူးနော်။မြမအမျိုးသမီးတမကထုတ်ပြန်ထားတဲ့အချက်လက်တွေအရဆိုရင်အာနာစလူခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်ဖေဖော်ဝါရီလ1ရက်နေ့အထိနှစ်နှစ်အတွင်းမှာစကားဆကဖမ်းနှောင်ခံခဲ့ရတဲ့အမျိုးသမီးစုစုပေါင်း2958ဦးရှိတယ်။အခုချိန်ထိတန်ဇင်တို့တော်လှန်ရေးမှတွေဆက်ပြီးတော့ဖမ်းဆီးထိန်းသိမ်းခံနေရတယ်၊နှိပ်စက်ခံနေရတယ်၊မြေပြင်တိုက်ပွဲတွေမှာလည်းအသက်ပေးနေရတော့မယ်။ဒါပေမဲ့တော်လှန်ရေးရဲ့နေရာတိုင်းမှာအမျိုးသမီးတွေရှိနေစေပဲ။တက်နိုင်တာကိုအကုန်လုပ်ပြီးတိုက်ပွဲဝင်နေကြစေပဲ
ထောင်ဝင်စားထုတ်ပို့ရင်းနဲ့သမီးတွေနဲ့အတူတိုက်ပွဲဝင်နေတဲ့အမေတွေရှိတယ်။အုတ်ချုပ်ရဲကအစကလစ်တာအဆုံးတော်လန့်သူအမျိုးသမီးတွေကအရှိန်တစ်ခုအဖြစ်နဲ့ရှိနေစေပါပဲ။ဒါကြောင့်တန်စင်တို့နိုင်ငံစစ်အာဏာရှင်စနစ်ကနေလွတ်ပြီးတော့ဗပောင်းစုံကတိုးတက်တဲ့နိုင်ငံဖြစ်ဖို့အမျိုးသမီးတွေရဲ့ပါဝင်မှုကမရှိမဖြစ်လိုအပ်ပါတယ်။တန်စင်တို့အမျိုးသမီးတွေဟာကိုချင်းစာစိတ်၊ကရုဏာစိတ်နဲ့မိခင်စိတ်တွေကိုအခြေခံပြီးတော့ထွက်လာတဲ့အကြောက်တရားကိုခြေဖြတ်နိုင်တဲ့စိတ်နာဒေါသကိုအင်အားဖြစ်နဲ့တုံးပြီးတော့ရှေ့ဆက်တိုက်ပွဲဝင်သွားကြအောင်မှာပါ။ချစ်တို့တော်လည်းကာလာကြာလာတာနဲ့အများကိုယ့်ရဲ့ယက်တီမှုသူများရဲ့ယက်တီမှုပေါ်နှိုင်းရှင်မိပြီးတော့အတွေ့အကြုံများရကြတယ်နော်။အဲ့ဒီလိုတယောက်နဲ့တယောက်နှိုင်းရှင်မိပြီးပေါ်လာတဲ့လူတဘာဝစိတ်ဆိုးလေးတွေကိုဘလို့ကင်တွယ်ရမလဲဆိုတာနဲ့ပတ်သက်ပြီး March 6ရက်နေ့ကဒေါက်တာဖြိုးတီဟာရေးထားတဲ့ဆောင်းပါးလေးရှိပါတယ်။သူကိုယ်တိုင်အတန်ထွက်ဆောင်းပါးဖြစ်နေဖန်တီးပေးထားလို့တန်စင်တို့တူတူနားထောင်ရင်းနဲ့တွေ့ကြည့်ရအောင်နော်။တယောက်နဲ့တယောက်နှိုင်းရှင်မိရဲဆိုတဲ့ comparison ကလေတော်လန်ရေးမှာဘာမှဝင်မကူပဲနဲ့ဒီတကိုယ်ရေးတိုးတက်ရေးပဲလုပ်နေတဲ့သူတွေနဲ့မှမဟုတ်ဘူးเนาะတော်လန်ရေးတဲ့တကယ်ကိုထဲထဲဝင်ဝင်လုပ်နေတဲ့သူအချင်းချင်းကြားမှာလည်းအဲ့လိုမျိုးနှိုင်းရှင်မိရဲဆိုတဲ့ခံစားချက်ကဖြစ်တတ်တယ်ပေါ့เนาะအဲ့လိုအတွေးဝင်လာလို့ရှင်ဒေါသတွေတင်ငယ်စိတ်တွေအဖြစ်လာရောဥပမာဆိုရင်ဒီတော်လိုင်းမှာပေါ်ပေါ်ထားတာချင်းအတူတူပေါ့နော်ဘဝအခြေအနေတွေကမတူကြဘူးပေါ့နော်အဲ့တော့တချို့ကတတိယနိုင်ငံရောက်ပြီးတချို့ကမရောက်သေးဘူးတချို့ကမရောက်သေးဘူးဆိုတော့မှဘရော့မှလည်းရောက်ဖို့မရှိဘူးပေါ့နော်တော်လိုင်းမပြီးမချင်းဒီနေရာမှာပဲတရှိရောက်နေတဲ့နေရာမှာပဲကျင့်လည်နေရမယ့်သူတွေနော်နောက်ပြီးတဲ့အခါကျတော့ဒီလွတ်မြောက်နေပြီတော့မှမရောက်သေးပဲနဲ့ဒီပြည်တွင်းထဲမှာပဲအဆင်ပြေတယ်လို့စူးစမ်းရုံးကန်ပြီးနေရတဲ့ CDM တွေနောက်ပြီးတော့ဒီအခြေအနေအဆိုးဆုံးလို့ပြောရမှာတော့မြေပြင်မှာတော်လန်နေတဲ့သူတွေပေါ့နော်ဆိုတော့ဒီမဲဆောက်တို့ဘာလို့ရောက်နေကြပြီဆိုရင်တော့မှတော့ကျွန်တော်တို့ထိုင်းရဲကိုပဲပူရတာပေါ့လေနော်ဒီမြေပြင်မှာတော်လန်နေရတဲ့လူတွေကြတော့ဒီအသက်ကိုပါဖက်နေထုတ်ထားတဲ့အခြေအနေမှာရှိတာပေါ့နော်အဲ့တော့အဲ့လိုတွေကွဲပြားနေတဲ့အခါကျတော့ဒါသူ့ဘဝကိုဘဝနှိုင်းရှင်မိပြီးတော့မှအပေါ်မှာပြောခဲ့တဲ့တော့တိမ်ငယ်စိတ်တွေဒေါသတွေဆိုရင်ခံစားချက်တွေကဖြစ်တတ်တာပေါ့နော်အဲ့တော့ပုံဝင်လေးလေးပြောရရင်ကျွန်တော်တို့ဒီအရေးတော်ပုံအောင်ရမည်ဆိုပြီးတော့ကျွန်တော်တို့တွေကြွေးကြော်နေကြပါမယ်ဒါအများကြီးပဲရှေ့ကိုခီးဆက်လျှောက်အောင်မှကျွန်တော်တို့ခက်ခဲကြမ်းတမ်းစွာနဲ့ဖြတ်ကျော်အောင်မယ်ဆိုတော့ကျွန်တော်သိနေတာပဲเนาะဆိုတော့လူတွေသွေးကုန်ပြီးတော့မှတော့တော်လည်းရင်းမှာရှုံးသွားမလားဆိုတဲ့ပူပန်မှုကဒီအနာဂတ်ကိုရင်းပြီးတော့မှတော်လည်းနေရတယ်ဘာမှမဆိုအဲ့ဒီပူပန်မှုကရှိတယ်ပေါ့เนาะအဲ့တော့အဲ့ဒီခါကျတော့ဟိုခုနလိုမျိုးတွေအဆင်ပြေနေတယ်တခြားလူတွေရပေါ့เนาะတွေ့တဲ့အခါမှာဟောသူတို့တွေကတော့တော်လည်းရင်းမနိုင်တော့မှဘွားရေရာမှုရှိသွားပြီပေါ့เนาะငါတို့ပဲကြံခဲ့မှာဆိုတဲ့အတူရအင်မတန်ပူလောင်စေတယ်ပေါ့เนาะဆိုတော့အထူးသဖြင့်ဒီပြည်သူအစိုးရပြန်ပြီးတော့တက်တော့မှအလုတ်ပြန်ဝင်ကြမယ် CDM မှာလေဆိုပို့ဆိုတာပေါ့နော်ဆိုတော့ပြောရရင်ဒါကျွန်တော်တရားထိုင်တဲ့အကြောင်းနေဒီကာလမှာပေါ့နော်လေချင်ကန်လုတ်ဖြစ်တာတို့နောက်ဘောလုံးပွဲအကြောင်းနေကျွန်တော်ရေးပြပြောဖြစ်တာတော့မှတကယ်ဆိုတခါတလေကျဟိုလိပ်ပြာမလုံဘူးပေါ့နော်ကို့မလဲဒါတွေပဲဟိုရေးတယ်နောက်စိတ်ထွက်ပေါက်နေတဲ့တခါလေရေးစရာလေးတွေရေးတယ်ဒါပဲရှိလို့သာလုတ်ဖြစ်တာပေါ့တရားပြန်စဉ်းစားကြည့်ရင်ကျွန်တော်လိပ်ပြာမလုံဘာလို့ဆိုတော့အနည်းဆုံးကျွန်တော်ဒါတွေလုံနိုင်သေးတဲ့အခြေအနေမှာကျွန်တော်ရှိနေတာပေါ့နော်ဆိုတော့ကို့တက်ဆိုတဲ့သူတွေကဖတ်မိရင်အနည်းနဲ့အများအပေါ်မှာပြောသလိုပဲကျွန်တော်နှိုင်းရှင်မိမှာပဲပေါ့နော်အော်သူ့ဘဝကဘာပဲပြောအဆင်ပြေနေတယ်ငါတို့ကသာဘလို့ဆိုတော့အနေထားမျိုးနဲ့ပေါ့နော်ဒါကြောင့်မို့လို့လေကျွန်တော်ဒီအများပြည်သူရဲ့စိတ်ပိုင်းဆိုင်ရာချမ်းသာရေးအတွက်ကျွန်တော်ဒါစာအနေနဲ့ရေးသင့်လို့ရေးနေပေမဲ့လေတခါလေရေးစရာတွေဆိုရင်ကျွန်တော် friend only နဲ့ပဲဒီကာလမှာတင်ပြတယ်။နောက်ခဏနေကျွန်တော်ပြန်ပြန်ပြီးတော့ဖြတ်ပြတယ်ပေါ့နော်။ဘာလို့ဆိုတော့ဒီ comparison ကဘလောက်စိတ်ပီစည်းစည်းလဲဆိုတာကျွန်တော်သိလို့ပေါ့နော်။ကျွန်တော်ကိုယ်တိုင်လည်းအဲ့လိုပဲသူများနဲ့သွားပြီးတော့နှိုင်းရှင်မိတယ်ဆိုရင်ဟိုကြည်လင်တဲ့စိတ်ကမကြည်တော့ဘူးပေါ့နော်။ဒါတွေကဖြစ်တတ်တာပဲပေါ့နော်။ဆိုတော့အဲ့တော့ဒီကာလမှာကျွန်တော်ကျမကတော့ဖြင့်လေ့လာမှုတွေကိုမရက်ထားဘူး။ကျွန်တော်ဆက်ပြီးတော့လေ့လာနေတယ်။ကျမကတော့ဘယ်ဘွဲလွန်ဟာတွေတက်နေတယ်စသဖြင့်ဒီလိုဆိုရင်ကိုပဲเนาะဒီကို့လိုမျိုး internet line ကောင်းကောင်းမရတဲ့နေရာဒေသလူတွေအတွက်ကြတော့ဒါကနှိုင်းရှင်စရာဖြစ်နေပြီပေါ့เนาะဒါကြောင့်မလို့တော်လန်ကြီးနဲ့ပါနေတဲ့သူတွေเนาะတော်လန်ကြီးဆောင်သာเนาะအခုလိုမျိုးတက်တရနိုင်ငံကိုရောက်သွားတဲ့သူတွေအခက်အခဲပေါင်းစုံကြားတဲ့ရကနေရက်တည်နေရတဲ့သူတွေဆိုရင်တော့မှလीเนาะဒီတက်နိုင်တဲ့မြတ်ကိုယ့်ရဲ့အောင်မြင်မှုတွေအစဉ်ပြေမှုတွေကိုထုတ်မပြတာပိုကောင်းပါတယ်เนาะဟောတက်နိုင်တဲ့မြတ်ပေါ့เนาะအဲ့တော့တချို့ကြတော့လဲကိုယ်အစဉ်မပြေတာကိုမပြချင်ဘူးပေါ့เนาะဒီစစ်တပ်ထောက်
န်တဲ့သူတွေဝမ်းသာသွားမှစိုးရဲပေါ့ဒီလိုအတွင်းနဲ့ကိုပြောင်းနေချောင်းကိုပဲပြတာလည်းရှိပါတယ်ဒါလည်းကျွန်တော်တို့နားလေတယ်ပေါ့နော်တပတ်ကကြတော့လေအဲ့ဒါတွေကဒါကိုလူအချင်းချင်းကိုတင်ငယ်သွားစီတယ်လीနော်အဲ့တော့လူတွေကဒါစိတ်ခံစားချက်လွန်ကဲလာပြီဆိုရင် logic ကိုမဖြစ်တော့ဘူးအုံတော့ကဟိုတိတ်ချမစဉ်းစားနိုင်တော့ဘူးပေါ့နော်အဲ့တော့အဲ့လိုမျိုးတွေတများတဲ့အစီအပြေနေတဲ့ post တွေမြင်ပြီးတော့ကိုအချင်းချင်းနဲ့အနေနဲ့နှိုင်းမိလိုက်တဲ့အခါမှာဆိုရင်အုံတော့ကမုံမိုင်းသွားတယ်အပြစ်တွေမြင်လွယ်လာတယ်နော်အဲ့ကကြတော့အာဒီလူတွေကိုတော့အပြစ်တွေမြင်လာတာပေါ့နော်ဆိုတော့ကိုလူတွေအနေနဲ့လည်းအဲ့လိုမျိုးတွေ compare လုပ်မိနေပါလားဆိုတာလေးကိုသတိလေးထားမိစေချင်တယ်ပေါ့နော်။အော်သူတို့လည်းကိုမနေချင်းတဲ့နိုင်ငံတစ်ခုမှရောက်နေတာနော်ခက်ခဲတာတွေရှိမှာပဲ။အဲ့တော့သူလည်းသူလုံနိုင်တဲ့ထောက်ပို့အလုပ်တွေလုပ်နေတာပဲနော်။လူတွေမှသူရိုးနဲ့သူအားသာချင်တဲ့သူရှိရဲ။အဲမင်းသားတစ်ယောက်ကနော် handmade ပစ္စည်းတစ်ခုရောင်းလို့တင်းချီရမယ်မဲ့။ကိုရောင်းရင်တော့ရမှာမဟုတ်ဘူး။အဲ့တော့မင်းသားကိုတရင်မှခေါ်တာမလား။တတိယနိုင်ငံပို့ပြီးတော့အဲ့ဒီကနေအန်တိုင်းအားတဲ့ထောက်ပို့လုပ်ခိုင်းမလားနော်။ဒါမျိုးလေးစဉ်းစားကြည့်လို့ရတယ်။အဲ့တော့ဒါတွေကဒါဘယ်သူမှဆိုသဘောပေါက်နိုင်တဲ့ကိစ္စဒါလွယ်လွယ်လေးတွေကြီးပဲဘယ်သူမှဆိုသိရဲ့ဒါပေမဲ့စိတ်ကံစားချက်လွန်ကဲနေရင်ကြတော့အဲ့လိုမျိုးမစဉ်းစားနိုင်တော့ဘူးပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ဒါတော်လန်ကြီးညီကောင်မောင်နှမတွေကိုလည်းတိုက်တွန်းချင်တာကစိတ်ကံစားချက်ကလေးတွေမလွန်ကဲအောင်တန်းနိုင်သလားကြိုးစိုက်ပါအဲ့ဒါဘယ်သူအတွက်မှမဟုတ်ဘူးကို့အတွက်ပဲကို့စိတ်မပင်ဘန်းရစေမှုအတွက်ပဲပေါ့နော်ပြီးတော့ကျွန်တော်တို့ကို့တော်လန်ကြီးရေဖို့ရပတ်ချင်းချင်းလဲစိတ်ဝမ်းမကွဲစေချင်လို့ပါနော်အဲ့တော့ကျွန်တော်အမြဲပြောသလိုပဲဒီမုဒိတာဆိုတာကကို့ဘဝအဆင်ပြေနေတဲ့အချိန်မှာပွားရတာလွယ်တယ်ပေါ့နော်ကို့ဘဝအဆင်မပြေနေတဲ့အချိန်ဆုတ်ပြတ်နေတဲ့အချိန်ကြတော့မုဒိတာမပြောနဲ့အကောင်းမြင်ပေးဖို့တော့မလွယ်ဘူးပေါ့နော်။ဒါကြောင့်မလို့ဒီကိုအစဉ်ပြေနေတာတွေကိုတတ်နိုင်သလောက်ချမပြဖို့ဆိုပြီးတော့ပြောကြတဲ့နေရာမှာတော်လန်ကြီးနဲ့ထဲထဲဝင်ဝင်ကူနေတဲ့ကျွန်တော်တို့အတွက်လည်းအကျုံးဝင်တယ်လို့တကူစာအရာတော့ခံယူထားပါတယ်ပေါ့နော်။အဲ့တော့ညီပြနေပြရင်လည်းနေတော့လောက်ရကြွားနေညီပြနေသလားဖြစ်အောင်ပဲပေါ့နော်။အဲ့တော့အားလုံးကစိတ်ကံစားချက်တွေလွန်ကဲနေတဲ့အချိန်ဆိုတော့အမြင်တွေကတော့ကြည်နေဖို့မလွယ်ဘူးပေါ့နော်။ဘလို့နေနေအပြစ်တင်တဲ့လူကတော့ရှိမှာပဲ။အဲ့တော့အပြန်လန်နာလည်းမူထားပြီးပဲကျွန်တော်တို့ရှေ့ဆက်ကြရမှာဖြစ်ပါတယ်ပေါ့နော်။အဲ့တော့မိသားစုအတွင်းမှာဆိုလည်းဒီလိုပဲလीနော်။အမင်းတို့အမေစိတ်တုန်နေတဲ့ညီညီနေကြနော်။နင့်အကိုအသေးကွဲနေတဲ့အချိန်မို့လို့ပါ။အဲ့တော့သူတော်သားထွက်တာလေးကိုနင်နားလေးပေးလိုက်စသဖြင့်ဒီလိုမျိုးကျွန်တော်တို့နားလေးပေးကြရတာပဲလीနော်။အဲ့တော့ကျွန်တော်တို့နေလည်းအခုကဒါသွေးမတော်သားမဆက်ကြနော်။ဘူးဆိုပေမဲ့လည်းဒီတော်လန်ခကြီးမှာတကယ်ကိုစိတ်တူကိုတူနဲ့အတူတူရှောင်လန်းနေကြတဲ့ညီကိုမောင်နှမတွေဖြစ်တဲ့အတွက်သူ့ဘက်ကိုဘက်နားလည်မှုလေးထားပြီးတော့ဒီကာလကိုကြောက်ခတ်ကြရအောင်လို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်ချစ်တွေတကယ်လို့အဲ့ဒီလိုအပြန်လှန်နားလည်မှုတွေပေးဖို့ငါအတွက်တော့ခက်သေးတယ်ငါတို့ပဲလုံနေရတာလားတခြားလူတွေကတော့မလုံတော့ဘူးလားဆိုတဲ့အတွေးလေးတွေဝင်လာမိရင်တန်စင်သီအိုရီလေးတစ်ခုပြောပြမယ်နားထောင်ကြည့် theory လေးနာမည်ကလုံသားပရွက်စိတ် theory တဲ့လူမှုအဖွဲ့အစည်းတွေကအလုပ်လုပ်ပုံကိုပရွက်စိတ်လုံသားတွေအလုပ်လုပ်ပုံနဲ့နှိုင်းယှဉ်ပြီးတော့ပြထားတာပရွက်စိတ်အုံတွေမှာအလုပ်ကိုတေချာလုပ်တဲ့အဖွဲ့ပုံမှန်လေးပဲလုပ်တဲ့အဖွဲ့လုံးဝမလုပ်တဲ့အဖွဲ့ဆိုပြီးတော့သုံးဘွဲ့ခွဲလို့ရတယ်တဲ့အလုပ်ကိုတေချာလုပ်တာကတစ်ဖွဲ့လုံးရဲ့20ရာခိုင်နှုန်းရှိတယ်ပုံမှန်ပဲလုပ်တာကတော့60ရာခိုင်နှုန်းရှိတယ်မလုပ်တဲ့အုပ်စုကတစ်ဖွဲ့လုံးရဲ့20ရာခိုင်နှုန်းရှိတယ်တဲ့အလုတ်တေချာလုပ်တဲ့ပရွက်စိတ်တွေကအစာလဲရှာအကောင်ပေါက်လေးတွေကိုပြုစုဆောင်ရှောက်အကုန်လုံးလုပ်တာရဲ့ပုံမှန်ပဲလုပ်တဲ့ပရွက်စိတ်တွေကတော့အဲ့လိုလုံလိုက်မလုံလိုက်နေပေါ့နော်လုံးဝမလုပ်တဲ့အုပ်စုကောင်တွေကတော့လှုပ်ကိုမလှုပ်တာတဲ့ဒီလုံသားပရွက်စိတ် theory ရဲ့သဘောတရားကိုလူအဖွဲ့အစည်းပါဝင်ဘလို့အစုအဖွဲ့မျိုးမှမဆိုတွေ့ရတတ်တယ်အမြဲတမ်းနှစ်အချိုး6အချိုးနှစ်ပုံစံနဲ့အုပ်စု3စုကွဲထက်တယ်ပေါ့နော်ဒီလိုသာဆိုလို့ရှိရင်လုံရရဲ့ကောင်းနေကြီးပဲပင်မန်းမှာတိတ်ပြီးပေါ်လို့မတွေးလိုက်နဲ့ဘူးနော်အငြင်း20ရာခိုင်နှုန်းကသုံးမရတဲ့ကောင်းတွေရှိနေလူရရောက်ဖို့ခက်မဲမတွင်ကျေဘူးမဟုတ်လားဆိုတော့အဲ့ဒီလိုလည်းမဟုတ်ပြန်ဘူးတဲ့ theory ကိုစမ်းစစ်တဲ့သူတွေကအုပ်စု3စုကိုတသက်စီခွဲထားလိုက်လေ20ရာခိုင်နှုန်းကတေချာလုပ်တဲ့အဖွဲ့60ရာခိုင်နှုန်းကပုံမှန်လုံးဝမလုပ်တာ20ရာခိုင်နှုန်းဆိုပြီးတော့ပြန်ဖြစ်လာရောတဲ့ဒါကဘာကိုပြတာလဲဆိုတော့တကယ်လို့အလုတ်တေချာလုပ်တဲ့ဥစုကပင်မန်းလို့ရက်သွားရင်နားသွားရင်ကျန်တဲ့အထက်က20ရာခိုင်နှုန်းကအလုတ်တေချာလုပ်တဲ့သူတွေဖြစ်လာမယ်။နောက်ဆုံးအလုတ်လုံးဝမလုပ်တဲ့ကောင်းတွေရေးရလဲလှုပ်တဲ့သူတွေထွက်လာမှာတဲ့။ဒီလိုသဘောမျိုးနဲ့လူအဖွဲ့စည်းရလဲလဲပတ်နေတာတဲ့။ဒီတော့လှုပ်တောင်မလှုပ်ဘူးလို့ထင်ထားတဲ့သူတွေရလဲလှုပ်ရမယ့်အချိန်ရောက်လာရင်လှုပ်လာလိမ့်မယ်။မီးကတော့ပြန်တောက်လာမှာပဲ။လူဦးတော်လည်းအစားကလူအုပ်ကြီးရဲ့နှစ်လေးလုံးနေရဲ့အခုချိန်ထိအောင်မြင်နေတဲ့ silent strikes တွေရောပဲကြည်လေဒီတော့မောလို့မဆိုင်သလိုနေနိုင်လားနေလိုက်အောင်မနေနိုင်ရင်ပြန်လာခဲ့အတူတူပြန်လှုပ်ရှားကြမယ်တကယ်လို့ကိုကလှုပ်ဖို့အလှည့်ကိုထိုင်ဆောင်နေမဲ့အထဲမှာမပါချင်ဘူးဆိုရင်အမြဲတမ်းအလုပ်တေချာလုပ်တဲ့အုပ်စုတွေမှာပဲနေလောကရဲ့အပြောင်းလဲကိုဖန်တီးနိုင်တာအဲ့ဒီ20ရာခိုင်နှုန်းပဲ
တန်စင်ကတော့ကိုလှုပ်ချင်စိတ်နဲ့လှုပ်နိုင်စွာကိုချိတ်ခံပြီးတော့ကိုဖေးထဲမှာပါခြင်းလေးပဲအာရုံစိုက်တယ်။ကိုရဲ့စိတ်ကြမ်းမရေးကိုအထူးဂရုစိုက်တယ်။တနေ့တနေ့သူများလှုပ်တာမလှုပ်တာကိုလိုက်ကြည့်လိုက်ဖောင်းထုပြီးတော့လောင်နေတဲ့သူတွေကိုတွေ့လို့ရှိရင်လေသူတို့ကိုကြည့်ရတာနဲ့ပူလောင်လုံးလို့ကိုရီမှာတည်င်းနေဖတ်ရတာတော်လည်းရေးအလုပ်လုပ်ရတာနဲ့ရင်မောရပင်မန်းရနဲ့သူများကိုချိန်ပြီးတော့အပူတွေလိုက်မယူခြင်းမို့လို့တန်ဆင်းကတော့တွေးမိတာပဲချစ်တွေဘေးဥစုထဲမှာပါခြင်းလင်းကဲချစ်တွေဒီနေ့နောက်ဆုံးအနေနဲ့နှွေဦးတော်လည်းရေးအတွင်ရန်ကုန်မြို့မှာပထမအဆုံးကြဆုံးခဲ့သူ၄ဦးအတွက် Yangon Revolution Force YRF ကရဲဘော်တွေလှုပ်ရှားမှုလုပ်တုန်းကကြုံခဲ့ရတဲ့ဂျီနူးအတက်ဆရာအတွေ့အကြုံမျိုးကိုပြန်ပြီးတော့ဝေမျှပေးမယ်နော်သူတို့လှုပ်ရှားမှုလုပ်ပြီးတော့ကြားလိုက်ရတဲ့စကားတန်ကအင်ဂျီတွေလှည့်ပြပြီးအမြန်ပြေးတော့တဲ့လှုပ်ရှားမှုလုပ်နေတဲ့သူတွေကိုစိုးရင်စိတ်အပြင်းနဲ့လှမ်းပြောလိုက်တဲ့စကားတန်ပါ YRF ကရဲဘော်တွေကဒီစကားတန်ကိုကြားတော့ပီတိဖြစ်ပြီးတော့ပင်ပန်းနေတာတွေပျောက်သွားသလိုအင်အားတွေလည်းအများကြီးရလိုက်ပါတယ်တဲ့ပြည်သူတွေပေးတဲ့ဒီအင်အားတွေနဲ့ရှစ်ဆက်တိုက်ပွဲဝင်နေပါအောင်မေတဲ့မြို့ကြီးတွေမှာဒီလိုလှုပ်ရှားမှုလုပ်ရတာတကယ်မလွယ်ဘူးလေပြည်သူတွေရဲ့စိတ်ထဲမှာတော်လှန်စိတ်ဓာတ်အမြင်ရှင်သန်နေစေဖို့အသက်ဆုံးပြီးတော့အလုတ်သေးချာလှုပ်ပင်းနေတဲ့ပရွက်စိတ်အုပ်စုပေါ့ရဲဘော်တယောက်ဆိုရင်လေလှုပ်ရှားမှုအောင်မြင်သွားတာသိလိုက်ရတဲ့အချိန်မှာစေတန်းစာမေးပွဲကို6ပါးသာဂုံတူးနဲ့အောင်တယ်လို့ခံစားရတယ်တဲ့ဘလောက်ချက်ဖို့ကောင်းလဲဒီလိုမျိုးပြယူကြည့်အတွက်စိတ်ပူပေးတဲ့စကားလေးတခွန်းအောင်မှာဒီလောက်အင်အားရှိစေရဆိုရင်တန်စင်တို့ကလည်းအင်အားတွေမပေးနိုင်စရာအကြောင်းမရှိဘူးလေနော်ချစ်တော်လေတန်စစ်အိမ်ကိုလာလေရင်နဲ့တော်လန်ရင်နာကအတွက်စိတ်သက်ခွန်ကရသွားမယ်လို့မျှော်လင့်ပါတယ်အလုတ်လုတ်တဲ့20ရာခိုင်နှုန်းနဲ့မပါသေးရင်ဒီဘက်ဥစုတွေဝင်ခဲ့ဖို့ဖိတ်ခေါ်ကြိုးဆိုပါတယ်လို့ကဲဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်တော့မယ်နော်နောက်ပတ်မှတန်စစ်အိမ်မှာပြန်ဆုံကြမယ်ပြန်မဆုံနိုင်သေးခင်အတင်းထားကြမယ်နော်တတား